အားလုံးပဲမင်္ဂလာပါဒီနေ့မှာ sharing လုပ်ပေးမယ့်အကြောင်းအရာလေးကတော့ tangram ဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါတယ် tangram ဆိုတာရှေ့ခေတ်တရုတ်လူမျိုးတွေရဲ့ puzzle လေးတစ်ခုပဲဖြစ်ပါတယ် tangram ဆိုတာကတော့ student တစ်ခုကို shape 9မျိုးနဲ့ဖွဲ့စည်းတည်ဆောက်ထားတဲ့ပုံလေးပဲဖြစ်ပါတယ်ဒီ shape 9မျိုးမှာ9ခုက trigon တွေဖြစ်ပြီးတော့ trigon အကြီး2ခုအလယ်အလတ်အရွယ်စားရှိတဲ့ trigon တစ်ခု trigon အသေး2ခုဖြစ်ပါတယ်နောက်ထပ် student တစ်ခုနပြိုင် student တစ်ခုစုစုပေါင်း shapes 9မျိုးနဲ့ student လေးကိုဖွဲ့စည်းထားတာဖြစ်ပါတယ် tangram မှာရှိတဲ့ shapes 9မျိုးကိုအသုံးချပြီးတော့တည်ကြတဲ့ပုံသဏ္ဍာန်မျိုးမျိုးကိုဖန်တီးနိုင်ပါတယ်ဥပမာလူတရိษံလေအိမ်စသဖြင့်ဖန်တီးနိုင်ပါတယ်တခုတတိထားမှာကကြတော့ပုံသဏ္ဍာန်တစ်ခုချင်းစီကိုဖန်တီးတဲ့အခါမှာtangram လေးမှာရှိတဲ့ shapes 9မျိုးကိုပဲအသုံးချရမှာဖြစ်ပြီးတော့ဒီ shape 9မျိုးထက်ပိုတဲ့အရေးအတွက်ကိုအသုံးပြုလို့မရတယ်လို့နည်းပြီးတော့လည်းအသုံးပြုလို့မရပါဘူးဒီလိုမျိုး tangram လေးကိုအသုံးချပြီးတော့ပုံသဏ္ဍာန်မျိုးစုံကိုဖန်တီးခြင်းအပြင်ကလေးတွေရဲ့စဉ်းစားတွေးခေါ်နိုင်စွမ်းတွေပြဿနာဖြေရှင်းနိုင်စွမ်းတွေတီထွင်ဖန်တီးနိုင်စွမ်းတွေကိုလည်းတိုးတက်စေနိုင်ပါတယ်ဒါကြောင့်မို့လို့ဒီနေ့မှာ tangram အကြောင်းလေးကို sharing လုပ်ပြီးတော့တာဖြစ်ပါတယ်အားလုံးပဲအဆင်ပြေလိမ့်မယ်လို့ထင်ပါတယ်ကျေးဇူးတင်ပါတယ်ရှင်